Hello, အားလုံးပဲမင်္ဂလာပါ။ဘိုးအမချန် channel လေးကနေကြိုဆိုပါရစေ။ဆိုတော့ဒီနေ့ကတော့ဗျာဒီဗီဒီယိုလေးကတော့အပြောင်းအရွှေ့တွေနေ့ live ကြည့်တယ်သိတယ်မလား။ဘာမှလည်းထူးထူးခြားခြားမတွေ့ဘူး rumors တွေတော့ပဲတွေ့တယ်ပေါ့။တကယ်လည်းပဲစိတ်ဝင်စားဖို့ကောင်းတဲ့အပြောင်းအရွှေ့တွေကနည်းနည်းလေးတွေးအီးသွားတာကိုတွေ့ရတယ်ပေါ့နော်။ဆိုတော့တင်စရာမရှိတာနဲ့ကျွန်တော်လေးအမှန်တိုင်းပြောမယ့်ဆိုလို့ကျွန်တော်တင်ဖို့အတွက်စဉ်းစားရင်းစဉ်းစားရင်းကြာနေတာကြာပြီနော်။အဲ့ဒီဗီဒီယိုလေးကျွန်တော်တင်ဆက်ပြီးသွားခြင်းနဲ့အဲ့ဒီအကြောင်းအရာလေးပေါ့။ဒါကပါလဲဆိုတော့ပရီးမီးယားလေးကြီးချောက်ကြီးရဲ့သိတယ်မလား။ကျွန်တော်အကြိုက်ဆုံးကစားမားတွေပေါ့။ဘာကြောင့်လဲပေါ့နော်ပြီးလို့ရှိရင်ဒီကောင်သူတို့ကိုဘာကြောင့်သဘောကျလဲပေါ့ဒါလေးတကူကျွန်တော်ပြောကြည့်ရအောင်ဆိုတော့ဒီထဲမှာညီကလေးရောဒါကြည့်မကူကတော့မန်ချက်စတာယူနိုက်တက်ပြိတက်ပေါ့ဒါပေမဲ့တခြားအသင်းတွေမှာလည်းအသင်းကူသာမကြိုက်တာအဲ့ဒီထဲမှာတကယ်သဘောကျမှုကောင်းတဲ့ကစားမားတွေရှိနေပေါ့နော်အဲ့ဒါလေးတကူကျွန်တော်တင်ဆက်ပြသွားခြင်းနဲ့ဆိုတော့ကြီးချောက်ကြီးရဲ့ထဲမှာတသိန်းကိုကျွန်တော်ကြိုက်တဲ့ကစားမားတစ်ယောက်တော့တေချာပေါင်းရှိရပြန်နော်အဲ့ဒါလေးတကူကျွန်တော်တင်ဆက်ပြသွားမယ်ဆိုတော့ညီကလေးရောကြီးချောက်ကြီးရဲ့မှာဘယ်သိန်းရဲ့ကစားမားကိုသဘောကျသုံးဖြစ်မလဲဒါတသိန်းကိုတစ်ယောက်တော့ကွန်မန်နေမှာဝယ်မချက်ပြသွားကြပါအပြောပေါ့ဗျာဒီမှာဒီဘာသတင်းမှတကယ်တော့မရှိဘူးဆရာသမားတို့နော်โอเคဆိုတော့ကျွန်တော်စပြီးတော့ပြောပါအောင်နံပါတ်1เนาะแชมเปี้ยนဖြစ်တဲ့ Manchester City ပေါ့ City တင်းမှာဘယ်သူအကြိုက်ဆုံးလဲ brother တို့ brother တို့ဘယ်သူအကြိုက်ဆုံးလဲ Kevin De Bruyne ဖြစ်မှာပေါ့ Bernardo Silva ဖြစ်မှာပေါ့เนาะသိရမလားဗါတယ်ဒီတခြားကစားမားတွေဖြစ်မှာပေါ့ဒါပေမဲ့ကျွန်တော်အကြိုက်ဆုံးကစားမားကအမှန်တမ်းပြောမယ်ဆိုလို့ရှိရင်တော့အရင်တုန်းကတော့သိရမလားဒီ Manchester City တင်းကိုကစားမားတွေကြိုက်တယ်ဆိုတော့ရှားတယ်ပေါ့เนาะအကောင်းဆုံးကစားမားကိုပြောတာမဟုတ်ဘူးเนาะကျွန်တော်လေးသဘောကျတဲ့ကစားမားပေါ့ရှားတယ်ပေါ့ဒါပေမဲ့ Kevin De Bruyne တို့ဘာလို့ကတော့သိတယ်မလားလူတိုင်းကြိုက်တဲ့ကစားမားကြီးကျွန်တော်လေးသဘောကျခဲ့တယ်ပေါ့ဒါပေမဲ့အခုကတော့ Manchester City တင်းရဲ့เนาะ Premier League တွေကိုတပွဲမှမကစားရတဲ့ကစားမားကိုကျွန်တော်ကသဘောကျတယ်ဗျအဲ့ဒါဟာအာလင်းဟာလန်ပေါ့နော်ဟာလန်က Manchester City တင်းကိုရောက်လာလို့မဟုတ်ဘူးဗျတကယ်တမ်းကဟိုးရင်ကလေးကပေါ့နော်သူ Dortmund မှာကစားနေတဲ့ကလေးကတော်တော်လေးသဘောကျဖို့ကောင်းနေပေါ့သူတို့ပြင်ကျွန်တော်ဒါ Sales Bet တို့ဘာလို့ねကစားကလေးကလက်ရှိဒီဘာလို့လဲဒီ Liverpool တို့ပွဲစဉ်တွေ Champion League ပွဲတွေမှာညီကလူတွေ့ခဲ့ရပါတယ်ဟုတ်တယ်မလားเนาะဒါဟာလန်တို့เนาะ Minamino တို့ဘလို့ကစားသွားတယ်လေဒီမှာအဲ့လိုမျိုးပွဲစဉ်ညီကလေးကကစားမားကိုတော်တော်လေးသဘောကျပါတော့เนาะသူရဲ့ဘလို့ခန္ဓာကိုယ်ကြံ့ခိုင်မှုပိုင်းကြီးပြုရင်သူ့ရဲ့ဂိုးသွင်းစွမ်းရည်ဒီအဲဘလို့တော်တော်လေးသဘောကျတယ်ပေါ့နော်တော့မှမဆလို့ချင်းလည်းပဲသိတယ်မလားအတင်းပေါ်ဒီမှာเนาะကာကွယ်ပြီးတာတွေတကယ်တကယ်ဟာလူဘလူကြီးတိုင်းပဲတကယ်ကိုတော်တော်ကိုတန်မာတဲ့တိုက်စစ်မှုမျိုးပေါ့နော်ဒါပရီးမီးယားလေးနောက်ထပ်နေတကိုဒုက္ခပေးဖို့မတိုက်စစ်မှုပေါ့ဗျာဒါကြောင့်ဟိုမန်ချက်စတာစီးတီးတင်းမှာတော့ကျွန်တော်ကအဲ့ဒီကစားမကိုတော်တော်လေးသဘောကျတယ်သိတယ်မလားအရင်တုန်းကတော့ဒါဒီရှိရပါဗျာဒီ Debrine တို့ဘာလို့ဆိုတာကခုနကကျွန်တော်ရှိမှပြောပြပြအားလုံးကသဘောကျရတဲ့ကစားမပေါ့ဒါပေမဲ့လည်းကျွန်တော်ကတော့တကယ်တမ်းပြောလို့ရှိရင်အဲ့ဒီအားလင်းဟာလန်ကိုအများကြီးပို့ပြီးတော့သဘောကျတယ်တတော်ကိုအသင်းတိုင်းကသိတယ်မလားနော်လူချင်းတဲ့ကစားမမန်ချက်စတာစီးတင်းရသွားလာတိတ်ကောင်းတယ်နော်ဆိုတော့ okay နောက်တစ်သင်းကကျွန်တော်တို့လေဘာဘူးပေါ့လေဘာဘူးအသင်းမှာဘယ်သူကြိုက်ကျွန်တော်တကယ်တမ်းပြောလို့ရှိရင်လေဘာဘူးအသင်းဆိုတာကဗျာကျွန်တော်အသင်းကိုတော့ကျွန်တော်တို့ကဒါ United Fan တွေဆိုတဲ့ခါကျတော့တော်တော်လေးမုန်းတာပေါ့နော်လေဘာဘူးအသင်းရဲ့ပရိသတ်တွေဆိုလို့ချင်းလေ United ဆိုရင်တော်တော်လေးမုန်းတာပေါ့သိတယ်မလားဒါကတော့အသင်းပေါ့ဒါပေမဲ့ကစားမတွေမှာသဘောကျဖို့ကောင်းတဲ့ကစားမတွေရှိပါတယ်ဒီပြင်တော့ဒါဒီဘောက်တင်မှာဆိုလို့ရင်တော့ဒါအာနူတို့တော့ဒါမှဆာလာတို့တော့ဒီကစားမတွေကမေးလို့မရတဲ့ကစားမတွေပြည့်ချင်းဘာဂျေဘန်ဒိုက်တို့နော်ဆိုတော့အကြိုက်ဆုံးကိုပြောပါဆိုလို့ရှိရင်တော့လေဘောက်တင်မှာကမှန်တိုင်းပြောမယ်ဆိုလို့ရှိရင်ဘယ်သူမှမကြိုက်တယ်မကြိုက်ဘူးရေတော့မရှိတော့ပါဘာဂျေဘန်ဒိုက်ပေါ့တော်တော်လေးအကောင်းဆုံးကစားမမဟုတ်ဘူးရေသိတယ်မလားနော်ဒီလေဘောက်တင်မှာဆိုရင်ဆာလာတို့ပါလို့ဗျာသိတယ်မလားဒါအကောင်းဆုံးကစားမတွေဟုတ်တယ်မလားဒါပေမဲ့ကျွန်တော်ကတော့ဒီဘာနော်ဘန်ဒိုက်တို့ပါဘန်ဒိုက်ကစားတာကိုတော်တော်လေးသဘောကျတယ်ပေါ့ဘာကြောင့်အဲ့လိုပြောလဲဆိုတော့မှန်တယ်တစ်ခါတလေမှာလက်မခံနိုင်နေရတိတယ်မလားအမားတွေဘာတွေဒီများတွေလောင်ကြတာတွေရှိတယ်တကယ်တော့ဟုတ်ပါတယ်ဒါပေမဲ့လည်းဘာဂျေဘန်ရဲ့စွမ်းဆောင်ရည်တွေသူ defense ကစားတဲ့ပုံစံကပေါ့နော်ဘယ်လိုတိုက်စစ်မှုပဲလာလာ ACD တည်တည်ငြိမ်ငြိမ်နဲ့ကစားနိုင်နေဗျာတိတယ်မလားနော်ဟိုမရမကဆွတ်လူတာမျိုးတွေလည်းမဟုတ်ဘူးသူ့ရဲ့နီးစနစ်နဲ့အဲသူ့ရဲ့ကစားပုံသူ့ရဲ့ကစားဟန်တွေပဲသူအမြဲတမ်းသွားတာဆိုတော့ဘန်ဒိုက်ကတော့တော်တော်လေးသဘောကျတဲ့နေရာမှာပါတယ်ပေါ့အရင်ကတော့အမှန်တိုင်းပြောမယ်ဆိုရင်ကျွန်တော် Robertson ကိုတော်တော်လေးကြိုက်တာပေါ့နော် Robertson ရဲ့ဒီဖြစ်တင်ပေါ်တွေသူ့ရဲ့ဟိုကလပ်အသင်းပေါ်မှာသိတယ်မလားပြီးဆက်ကစားခြင်းနဲ့ပုံစံတွေသူကစားခွင့်ရတဲ့အခါမှာ 100% လုံးဝကိုခွန်အားအပြည့်နဲ့ကစားတာ Robertson ကသိတယ်မလားနော်အဲ့လိုမျိုးတွေကျွန်တော်သဘောကျတယ်တကယ်တော့ဒါပေမဲ့ဘာဂျင်ဘန်ဒိုက်ပေါ့ဗျာဟုတ်တယ်မလားနော်ဘန်ဒိုက်ကတော်ကြီးကောင်းနေဆိုတော့ကျတော့တော်တော်လေးတော့သဘောကျမိတယ်ဘာဂျင်ဘန်ဒိုက်ကနော်နောက်တစ်သင်းက Chelsea ပေါ့ Chelsea မှာဘယ်သူအကြိုက်ဆုံးလဲလို့တကယ်ဒီကရိုးသားပြောတာနော် Chelsea မှာဘယ်သူအကြိုက်ဆုံးလဲလို့ပြောလို့ရှိရင်အားလုံးနော်သိတယ်မလားအော်သွားလိမ့်မယ်ထင်ပါတယ်ဘာလဲဆိုတော့ကျွန်တော် Chelsea တင်းရဲ့အကြိုက်ဆုံးကစားမကဒီများလူမဟုတ်ကနေကျွန်တော်ဂျော်ဂျီညိုဖြစ်နေလို့လေ။ဘာကြောင့်အဲ့လိုပြောလဲဆိုတော့ကျွန်တော်ကဂျော်ဂျီရဲ့ကစားပုံကဒီ deep lying playmaker ပုံစံပေါ့နော်။အဲ့ဒါကြီးသူ့ရဲ့ဒီဘယ်လိုပြောလဲဆိုတာကွင်းလေကိုဒီ holding လုပ်တဲ့ကွင်းလေကိုထိန်းကစားတဲ့ကွင်းလေကိုထိန်းချုပ်ကစားတဲ့ပုံစံကိုကျွန်တော်ကသဘောကျတာ။ဟိုမှန်တယ်တခါလေးမှာအမှားတွေရှိတယ်မကျွလွန်သေးတဲ့အမှားတွေရှိတာမှန်တယ်။အဲဒီမှာ penalty မဝင်တာကဗျာတည်ရပြောစရာမလိုဘူးနော်။အဲ့ဒါမှာဂျော်ဂျီညို penalty ဝင်တော့ကကျတော့ဟာဒီတယ်မလားပြောင်ကြလောင်ကြတယ်ဂျော်ဂျီညိုရဲ့ penalty တခါတော့လေမဝင်ရောအာမဝင်တဲ့အကြောင်းပြောင်းလောင်နေကြတယ်ဒါကတော့ထုံးစံတိုင်းပါပဲ။ဒါပေမဲ့ဒီကစားသဘောကျတဲ့ကစားပေါက်ကအမှန်တမ်းပြောရရင်တော့ဗနော်ကွင်းလင်လောက်ကနေပဲဖြစ်ဖြစ်အေရီယာခလန်းလောက်ကနေပဲဖြစ်ဖြစ်ခုတ်တင်ပေါ်တွေဒါဖြန့်ပြီးပေါ်တွေဒီလိုမျိုးဗနော်တည်တည်ငြိမ်ငြိမ်နဲ့ကစားနေတာဗနော်ဒါခုတ်တင်ပေါ်တွေပါတယ်ဆိုလို့ရှိရင်လည်းပဲ
တော်တော်လေးကိုကောင်းမွန်နေတော့တိကျတဲ့အလုံးတွေကိုကျွန်တော်တို့ဒါအမြဲတမ်းတွေးရတယ်ပေါ့နော်ချက်စီတင်းရဲ့တိုက်စစ်မှာသာတကယ်အမှန်တိုင်းပြောမယ်ဆိုရင်နေရာယူပြေးထွက်တဲ့ကစားသမားတွေနဲ့ဆိုလို့ရှိရင်တော့ဂျော်ဂျီညိုဟာ assist တွေကတော့ဒီမှာဒီ deep line play မိကတယောက်အတွက်အတိုင်းတာတစ်ခုဒီလိုရားလိုက်မယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့เนาะ Higuain တို့ရှိတုန်းက Higuain နဲ့ Jorginho နဲ့တွဲကစားလိုက်တယ်เนาะ Higuain တို့ဘာလို့ရှိတုန်းက Morata တို့ဘာလို့ရှိတုန်းကဆိုလို့ရှိရင် Joey ရဲ့ခုတ်တင်ပေးတဲ့အလုံးတွေကမှန်တိုင်းပြောမယ်ဆိုတော့အတိုင်းတာတစ်ခုဒီအဆင်ပြေတယ်ဗျာ။ဒါပေမဲ့ဂိုးတွေပါရေးတွင်းနိုင်ခြင်းမရှိရတဲ့ခါကျတော့ Jorginho ရဲ့ဒီဘလုတ်အားနှုံးကဒီအလဟတ်သက်ဖြစ်ရောเนาะအဲ့လိုမျိုးဆိုတဲ့ခါကျတော့ Jorginho တို့ဘာလို့ကတိတယ်မလားပြည်သက်တွေကတိတ်တော့သဘောမကျကြအောင်ဒါပေမဲ့ဂျော်ဂျီညိုရဲ့ကစားပုံပါမှာဆိုလို့ချယ်ဆီတင်မှာတော့ကျွန်တော်ကတော့တကယ်ပြောချင်တာအခြားပြိုင်တဲ့ကြောင်နေဂျော်ဂျီညိုတော့တော်တော်လေးကိုသဘောကျတယ်ပေါ့နော်ဆိုတော့အာဆင်နယ်မှာဘယ်ကစားမကိုသဘောကျလဲအာဆင်နယ်မှာဘရာသာတို့ရောနော်ဆိုတော့တကယ်ပြောလို့ရှိရင်အရင်တုန်းကအာဆင်နယ်မှာကြိုက်တဲ့ကစားမကချာချာပါပါတယောက်ပဲရှိခဲ့ဘူးတယ်အဲ့ဒါကမစ်ဇက်အိုဇီပဲလောလောဆယ်မှာတော့မရှိတော့ဘူးပေါ့လောလောဆယ်ကစားမတွေထဲမှာလည်းကြိုက်တဲ့သူကမရှိပါဘူးတယောက်ပဲရှိတယ်သိတယ်မလားနော်ဒါဘာလဲဆိုတော့မာတင်အူဒီကက်ပဲကျွန်တော်အူဒီကက်ကိုတော်တော်လေးကြားတာသဘောကျတာအိုရီကဲမရှိခင်အိုဇီထွက်ခွာသွားပြီးတော့မှအာဆင်နယ်မှာသဘောကျတဲ့ကစားမဆိုတာမရှိဘူးတကယ်တမ်းပြောလို့ရှင်ဟိုဘာကြောင့်လဲဆိုတော့ဒါကတော့သူတို့ဘာသာသူတို့ရရှိရှိတဲ့ကစားမတွေတော့ရှိတာပေါ့ဒါပေမဲ့ကိုကမှသဘောမကျတာဒါပေမဲ့တော့မာတင်အူဒီကဲရဲ့ကစားပုံပေါ့နော်သူ့ရဲ့အသက်အရွယ်နဲ့အေးအေးဆေးဆေးကစားနေတဲ့ပုံစံပရီးမီးယားလိမှာပရီးမီးယားလိဒီများတွေခက်ခဲပါတယ်ဆိုတဲ့ပရီးမီးယားလိမှာအမြန်ဆုံးအံဝင်ခွင့်ကြားပြအောင်ကစားထားနေတဲ့ပုံစံဒါတွေကိုကျွန်တော်သဘောကျတာပေါ့နော်အခုဆိုလို့ရှင်ဒါအတင်းကောင်းတော့လက်ပတ်တွေပါပက်နေရပြီဒါဟာနီးပြားတယောက်ကဒီကစားမပုံမှာဘယ်လောက်ထိယုံကြည်မှုရှိတယ်လဲဆိုတာပဲအတင်းကစားမတွေရဲ့ဘက်ကဒီကစားမပုံမှာဘယ်လောက်ထိယုံကြည်မှုရှိတယ်လဲဆိုတာကျွန်တော်တွေ့ရတာအူရီကဲရဲ့ကစားဟန်အူရီကဲရဲ့ကျွန်တော်ဒါကွင်းလင်မှာပေါ့နော်ဒါ assist တွေကို provide လုပ်ပြီးတာပြုရှင်တောင်မန်ကစားမတွေနဲ့တွဲဖက်ပြီးတော့တိုက်စစ်မှုကိုပံ့ပိုးပေးတာဒါဒီဟာကျွန်တော်တို့နေတော်တော်လေးသဘောကျဖို့ကောင်းတယ်ဒါအပြင်အူရီကဲက set piece ကံရီမှာတော်တော်လေးကောင်းတယ်ပြုရှင်ဂိုးလေးတွင်းနိုင်တဲ့အခြေချင်းရှိတဲ့ကစားမတယောက်ဖြစ်တယ်ပေါ့နော်ဒါကြောင့် Arsenal မှာဆိုလို့ရှိရင်တော့ကျွန်တော်ကမာတင်အူဒီကက်ကိုတော်တော်လေးသဘောကျတာပေါ့နော်မာတင်အူဒီကက်ကိုတော်တော်ကြီးကိုသဘောကျတာဒီအူဒီကက်မရောက်ခင်တော့အာဆင်နယ်မှာကြိုက်တဲ့ကစားမတွေတော့မရှိဘူးပေါ့နော်ဟိုရင်တော့ကအိုဇီလောက်ပဲကျွန်တော်တို့ကကြိုက်ဘူးတာအိုဇီဆိုတာက assist skin များသိတယ်မလားဘယ်သူမှသဘောမကျဘူးဆိုတာမရှိဘူးသိတယ်မလားအိုဇီရဲ့ကွင်းတွင်းကွင်းပြင်လောက်ရက်တွေနော်သူ့ရဲ့ဆွမ်းဆောင်ရည်တွေဒါအင်မတန်ကိုသဘောကျဖို့ကောင်းတာဒါကြောင့်ကျွန်တော်တို့တော့ဒါလက်ရှိလို့ဒါအိုဇီမရှိတဲ့နောက်ပိုင်းမှာတော့မာတင်အူဒီကက်ကိုတော့ကျွန်တော်သဘောကျတယ်ပေါ့နော်အဲနောက်တဲ့စပါပေါ့စပါကတော့မှန်တယ်ပြောမယ်ဆိုလို့ရှင်တော့အကောင်ဆုံးကစားမကတော့ heavy game ပေါ့ဒါပေမဲ့ကျွန်တော်သဘောကျတဲ့ကစားမကတကယ်တမ်းပြောမယ်ဆိုလို့ရှင်တော့ဒါပက်ဘာလို့ပြောတဲ့ဗါလဲဆွန်ဟောင်မင်းပြဘာကြောင့်လို့ပြောလဲဆိုတော့ဆွန်ဟောင်မင်းကိုကျွန်တော်တို့ဟိုအင်္ဂလန်မှာရောဘယ်မှာရောဖြစ်ဖြစ်သိတယ်မလားတိတ်ပြီးတော့သူ့ရဲ့ခြေစွမ်းကိုအတိအမှန်မပြူကြအောင်ဗျဆွန်ဟောင်မင်းကအမှန်တကယ်အာရှတာမဟုတ်ခင်နဲ့နော်ဒါတခြားကစားမဒီတခြားနိုင်ငံဒီသူတို့ဥရောပနိုင်ငံသားတယောက်ဖြစ်မယ်ဆိုလို့ရှင်လက်ရှိဆွန်ဟောင်မင်းကိုလိုချင်နေတဲ့အသင်းတွေလက်ရှိဆွန်ဟောင်မင်းကိုဆွန်ဟောင်မင်းရဲ့ဈေးတွေနော်လုံးဝကိုထုတ်တန်နေမှာဆွန်ဟောင်မင်းဆွမ်းဆောင်ရည်ရတော်တော်ကြီးကိုကျင်းတယ်ဆွန်ဟောင်မင်းကနော်အားလုံးကတော့သိတယ်မလားအတိမတ်ပြုမှုအားနေကြတယ်ပေါ့ဗျာပြီးခဲ့တဲ့ကျွန်တော်တို့သိတယ်မလားရာသီပြီးဆိုလို့ချင်းပို့ပြီးတော့တော့မှသိတာသေးတယ်ဆွန်ဟောင်မင်းဘယ်လောက်ထိတော့မှခွဲခြားဆက်ဆံခံရတယ်လဲဆိုတာဟုတ်တယ်မလားနော်နောက်ဆိုတော့ဒါကြတော့ဒီမှာဆိုလို့ချင်းမနော်ဆွန်ဟောင်မင်းကတော့အမှန်တမ်းပြောမယ်ဆိုလို့ချင်းကျွန်တော်ကစပါးမှာဟယ်ရီကိန်းကိုဘာလို့တက်တယ်မှာပို့ပြီးတော့ကြိုက်တဲ့ကစားမတယောက်ဖြစ်နေပေါ့နော်ညာချမ်းပဲဖြစ်ဖြစ်ဘယ်ချမ်းပဲဖြစ်ဖြစ်တံပြန်ပဲဖြစ်ဖြစ်ဒီတိုင်းဂိုးသွင်းဦးမယ်ဖြစ်ဖြစ်အေရီယာတွေကသွင်းဦးမယ်ဖြစ်ဖြစ်အပြင်ကနေကန်သွင်းဖို့ပဲဖြစ်ဖြစ်နော်နော်ဒါပြီးလို့ရှိရင်ဟယ်ရီကိန်းနဲ့တွဲဖက်ကစားဖို့ပဲဖြစ်ဘလူပဲဖြစ်ဖြစ်ဆွန်ဟောင်မင်းရဲ့ဆွမ်းဆောင်ရည်ကအင်မတန်ကိုသဘောကျဖို့ကောင်းတယ်တကယ်တမ်းပြောလို့ရှိရင်တော့ဆွန်ဟောင်မင်းတို့ဘာလို့ဆိုတော့ကမင်းစတာလင်းတို့ဘာလို့လောက်ကတော့သိတယ်မလားမင်းစတာလင်းနဲ့မတိုင်တယ်မှာမနိုင်ဘူးဆွန်ဟောင်မင်းကတကယ်ကိုကောင်းတာအဲ့လောက်ထိဒါသူ့ကိုအဲ့လောက်ထိပြေးမမြင်ကြဘူးဆိုတော့ကဘာကြောင့်လဲဆိုတော့ဆွန်ဟောင်မင်းကအာရှသားဖြစ်နေလို့ပဲသိတယ်အများကြီးပူကောင်းနေဗျာဟုတ်တယ်မလားနော်သိတယ်မလားဒီဆွန်ဟောင်မင်းတို့ဘာလို့ရဲ့ကစားဟန်ကတော်တော်လေးလည်းကောင်းတယ်ဒါကြောင့်မလို့ကျွန်တော်တို့စပါးမှာဆိုရင်တော့ဆွန်ဟောင်မင်းကိုတော်တော်လေးသဘောကျတယ်ကိုယ်ကနော်ရက်ကမန်ချက်စတာနဲ့တင်ပေါ့ယူနိုက်တက်တင်မှာကတော့မှန်တမ်းပြောမယ်ဆိုလို့ရှင်တော့ဟိုတကယ်တကယ်သဘောကျတဲ့ကစားမကတော့၃ယောက်လောက်ရှိတယ်ပေါ့နော်၃ယောက်လောက်ရှိတယ်ရွေးလို့မရဘူးဗျာသိရမလားအဲ၃ယောက်လောက်ရှိတယ်အဲ့ဒါကဒေးဗစ်ဒီဂီယာရဲ့ဘရူနိုဖာနန်ဒက်စ်ရဲ့ပြီးလို့ရှင်ကျွန်တော်တို့အဲဒူနီဘန်ဒဘိတ်ကရဲ့ပေါ့နော်တော်တော်လေးသဘောကျတယ်ဒါပေမဲ့ဘန်ဒဘိတ်ကကျတော့လက်ရှိစွမ်းဆောင်ရည်ကသူအေဂျင့်တုံးကလို့မပြသနိုင်ဘူးဆိုတဲ့ကကျတော့ခဏခောက်ထားလို့ရတယ်ဒါပေမဲ့ဒီဂီယာနဲ့ဘရူနိုဖာနန်ဒက်စ်ရဲ့ဂျာကဘသူကပို့ပြီးတော့သဘောကျလဲဆိုတာကတော့ကျွေးလူကမရဘူးပြည်မလားနော်ဒီဂီယာကိုလေကိုရီကတော်တော်လေးလေးတည်တယ်မလားသူဖြတ်တန်းလာရတဲ့ဒီလိုမျိုးအဆင့်တန်းမျိုးကိုရောက်ဖို့အတွက်ဖြတ်တန်းလာရတဲ့အချင်းကြီးတွေကတည်တယ်မလားမတူခဲ့ဘူးပြုချင်းသူ့ရဲ့ဆွမ်းဆောင်ရည်တွေကလည်းအတင်းပုံမှာအများကြီးအကျိုးပြုထားတာတော်တော်လေးလေးကောင်းနေတယ်ဘလူးဖိုင်နန့်စ်ကျတော့လေပြီးကြတဲ့ရာသီကတော့ဆုတ်ပြတ်နော်ဒါတည်တယ်မလားအတိုင်းအတာတစ်ခုကြီးအဆင်မပြေတာ2020ဇန်နဝါရီလယူနိုက်တက်ကိုရောက်လာကြတဲ့ကနော်နောက်ပိုင်းဒီမှာချန်ပီယံလိဂ်ဝင်ခွင့်တွေကဒီကစားမကပဲဆွမ်းဆောင်ပေးထားတာလေကြီးပဲဆိုတဲ့အခါကျတော့နော်ယူနိုက်တက်တင်မှာကစားမတက်ရောက်ထဲတော့ကျွန်တော်ချွေးလို့မရဘူးနော်ဘရူနိုဖာနန်ဒက်စ်နဲ့ဒေးဗစ်ဒီဂီယာကတော့သဘောကျသူလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ဒါကကျွန်တော်ရဲ့ဒါကြီးကြောက်ကြီးတွေမှာအသင်းတွေကိုသဘောမကျပါနဲ့သူတို့ကလပ်တင်တွေမှာရှိတဲ့ကစားမလေးတွေကိုတော့ဒါသဘောကျတဲ့သူတွေရှိတယ်ညီကလေးရောဘလူးမင်းညာလေညီကလေးရဲ့ကြီးကြောက်ကြီးတွေက
เนาะดาตบอจาได้กสามารีเนี่ยบดุผิดมะเลยกูมันนี่มาเว้ามาฉับพี่ตัวแกบ่มีเลยมาเลยเจชูอาพี่แล้วเมสซี่เนี่ยอารมณ์กูเจตีมายได้มาเลย